30 ဒီပြက်လော့တော့မှာဖြစ်တဲ့အတွက်ကြောင့်တဲ့မဲအောင်နိုင်တို့အုပ်စုကလျှက်စစ်ကားတွေကိုဒီ3လအတွင်းတရုတ်ပြည်ကနေအများကြီးတင်သွင်းခွင့်ပြုမယ်အခုလျှက်73စီရောင်းတဲ့ဓာတ်ဆီဆိုင်တွေကိုလည်းပဲလျှက်စစ်ကားအားသွင်းတဲ့နေရာတွေကိုဒီ3လအတွင်းအပိတက်ဆင်မယ်ပေါ့ဗျာလျှက်စစ်ကားတွေကိုအားသွင်းတဲ့ပစ္စည်းကိရိယာတွေကိုတဲ့ဓာတ်ဆီဆိုင်တွေမှာဒီ3လအတွင်းအပီတက်ဆင်မယ်မိရလည်းမလားလျှက်စစ်ကားတွေကိုအားသွင်းမှုအတွက်လျှက်စစ်ပြီးလိုတယ်လေဗျာမီးမလာပဲနဲ့ဒီလျှက်ဟက်စစ်ကားတွေကိုဘာနဲ့သွားအားသွင်းမလဲအဲ့တော့မီးစံမှောင်ပြီးအားသွင်းမှာလားမီးစံမှောင်ပြီးအားသွင်းရင်လည်းပဲစီဆိုင်နေမှာစီမမရှိတော့တာအဲ့တော့ဘာနဲ့ဘာနဲ့မီးစံသွားမှောင်မလဲမီးစံမှောင်เสียစီလည်းမရှိအဲ့တော့တစ်ခုပဲကြံတော့တယ်โซลาร์ ڑی เนี่ยอาตวยมั้ยล่ะโซลาร์ ڑی เนี่ยอาตวยเอาแล้วเว้ยบ้องนูชื่อชอบสุดาโมจะอยู่ปะเนาะโมจะลงมาไม่ขึ้นไหนเนี่ยอย่าดิปะเนาะถ้าอย่างลูไม้เดียวไม่ยောက်ได้ไม่ยောက်ได้เนี่ยกูยောက်ตัวดิปัญญาไม่ได้ลูไม้ดิดีนายกันกูသိမ့်ပိုင်ပြီးအုပ်ချုပ်လိုက်တဲ့အချိန်မှာပညာရှိတွေလည်းအဖတ်ခံရပညာရှိတွေလည်းအသက်ခံရတိုင်းပြည်ကြီးတခုလုံးအမှောင်နဲ့ကျသွားတယ်နေဝင်းအာနာသိန်းတော့ကလည်းဒီတိုင်းပဲတိုင်းပြည်ရဲ့အကောင်ဆုံးအာချတိုင်းမှာအကောင်ဆုံးစည်းဝင်တဲ့ပညာရေးကြီးကိုဖျက်ဆီးပလိုက်တယ်ဒီပညာရေးကြီးတွေကိုအာဏာရှင်တွေကအကြောင်းပဲဖျက်ဆီးတာမဟုတ်ဘူးရည်ရွယ်ချက်ရှိရှိနဲ့ကိုဖျက်ဆီးတာအာဏာရှင်တွေအုပ်ချုပ်တဲ့တိုင်းပြည်တိုင်းတိုင်းပြည်တိုင်းမှာလူတွေပညာတက်လို့မရဘူးတို့မယုံရင်ကြည့်ကြည့်ပါအခုတရုတ်အာဏာရှင်စနစ်နဲ့အုပ်ချုပ်တယ်တရုတ်နိုင်ငံမှာသူတို့အစိုးရအဖွဲ့ကလွဲရင်ပညာရှင်တွေသူတို့သိပ်မွေးထုတ်မှာမဟုတ်ဘူးရောက်ကိုရီးယားဆိုလဲဒီတိုင်းပဲ only one ဘယ်နိုင်ငံတည်းကမှအဆက်တွေမရှိဘူးကမ္ဘာအစင်းရဲဆုံးနိုင်ငံတည်းမှာရောက်ကိုရီးယားပါဘယ်သူမှပညာတွေမတက်ကြောက်မြန်မာနိုင်ငံလိုပြောရင်ရောက်ကိုရီးယားမှာကင်းကြုံအထုတ်လွင့်တဲ့မြာဝရီမြမအတန်ဓာရီလောက်ပဲသူတို့နားထောင်ပြီးတော့အဲ့ဒီတယ်လီဗေးရှင်းတွေပဲသူတို့ကြည့်ပြီးတော့သူတို့နိုင်ငံကြီးဖွံ့ဖြိုးတိုးတက်တယ်လို့သူတို့ထင်နေမှာပဲဒါလည်းမြောက်ကိုရီးယားဘုန်းတို့ရုရှားတို့လည်းကြည့်လိုက်အီရန်တို့အီရတ်တို့ဒီတိုင်းနေပါပဲဒါကြောင့်အာရာရှင်တွေအုပ်ချုပ်တဲ့အတိုင်းပြည်တိုင်းဟာသူတို့ကပညာတတ်တွေကိုအလိုမရှိဘူးဘာဖြစ်လို့ပညာတတ်တွေကိုအလိုမရှိရတာလဲဆိုရင်အဲ့ဒီတိုင်းပြည်မှာပညာတတ်တွေပေါ်လာရင်သူတို့ကိုကျင့်သေးပြီးတော့အာခံမယ်သူတို့ဆက်ပြီးအုပ်ချုပ်လို့မရတော့အဲ့တော့သူတို့ကပညာတတ်တွေကိုအလိုမရှိဘူးဒါကြောင့်အာရာရှင်တွေတိုင်းပြည်တပြည်ကိုအာနာသိမ့်ပြီးအုပ်ချုပ်တော့မယ်ဆိုရင်တိုင်းပြည်ကိုအရင်ဆုံးမလုပ်လဲဆိုပညာတတ်တွေအကုန်တက်တယ်ပညာတတ်တွေကိုအကုန်ဖမ်းပြီးတော့တိုင်းပြည်ရဲ့ပညာရေးကိုအမှောင်ချပလိုက်တယ်အဲဒီလိုတိုင်းပြည်ရဲ့ပညာရေးကိုအမှောင်ချပလိုက်မှသာလျှင်တိုင်းပြည်ကဆင်းရဲသွားတယ်နွမ်းပွားသွားတယ်သူတို့လှုပ်ချင်တာလှုပ်ရရသွားတယ်သူတို့ပြောသမျှယုံရတဲ့လူတွေဖြစ်သွားတယ်အခုလည်းပဲဘုန်းတို့မြန်မာနိုင်ငံဟာတိုင်းပြည်ကြီး
ပြုံးစုနှိမ့်ချင်းညချင်းအမောင်ကျသွားတယ်တကယ်လို့သာယနေ့ခေတ် PDF လူငယ်လူရွယ်တွေဟာလက်နက်ကိုင်ပြီးမတော်လှန်ဘူးဆိုရင်တိုင်းပြည်ကြီးအမောင်ကျသွားပြီအခုတော့ကြောင်ထဲရောက်သွားတဲ့တိုင်းပြည်ကြီးအမောင်ကျသွားတဲ့တိုင်းပြည်ကြီးဖုတ်လိုက်ဖုတ်လိုက်ဖြစ်နေတဲ့ဒီတိုင်းပြည်ကြီးကိုအနာဂတ်သားကောင်းသမီးကောင်းလူငယ်လူရွယ် PDF ရဲဘော်တွေကကဲတင်နေရတယ်ဒါကြောင့် PDF ရဲ့ကျေးဇူးအင်မတန်မှကြီးတယ်ဆိုတာအဲ့ဒါကိုပြောတာနော်နောက်တစ်ခုကဘုန်းဘုရားနေပြည်တော်ကအခုမင်းအွန်လိုင်းတဲတဲ့မာရဝိဇ္ဇာရုပ်ပွားတော်ကြီးမျက်ရည်ကျလို့တဲ့ဖះကြီးကိုခိတ္တသင်္ကန်းနေနဲ့အုပ်ပြီးတော့ပိတ်ထားရတယ်ဓာတ်ပုံရိုက်ခြင်းပရိယိုရိုက်ခြင်းဖះဘူးခြင်းလက်ရှိခွင့်မပြုဘူးဖះကြီးကိုပြုတ်ပြေပြုတ်ပြေနေပါတယ်ဆိုပြီးတော့ယာယီပိတ်ထားတယ်ဘုံဘုံတို့မြန်မာနိုင်ငံဟာဘုရားဘာသာတိုင်းပြည်အတိတ်နမိတ်တွေကလည်းဟုတ်မဟုတ်တော့မသိဘူးအိယံပေါ်တဲ့တိုင်းပြည်မဟာမြတ်မုနိဗျာကြီးမျက်ရည်ကျရှေရဂုံဘုရားရဲ့မြတ်ဘဝမုံပါရှိတဲ့အမှတ်26အယံစီတော်ကသွေးရည်ကျဟောရှေရဂုံဘုရားကြီးရဲ့ဒီရုပ်ဘွားတော်ကြီးမှာလင်းတာရီနာလင်းတာအာဆိုတာငှက်ထဲမှာငှက်သူတော်ကောင်ဒါပေမဲ့ဘယ်လိုပဲသူ့ရဲ့စိတ်ကငှက်သူတော်ကောင်းလို့ဆိုပါစေလူတွေကအပေါ်ယံကြည်ပြီးဆုံးဖြတ်ကြတာလေအပေါ်ယံကြည်ပြီးဆုံးဖြတ်ကြစတဲ့ဆိုရင်လင်းတက်ဟာငှက်ထဲမှာအမင်္ဂလာငှက်ရုပ်အဆိုးဆုံးကောင်းငှက်ဒါကရုပ်ကြည့်ပြီးဆုံးဖြတ်တာတကယ်လို့နှလုံးသားကြည့်ပြီးဆုံးဖြတ်ပဲဆိုရင်တော့ငှက်အားလုံးထဲမှာလင်းတာငှက်သူတော်ကောင်းရုပ်ကြည့်ပြီးဆုံးဖြတ်ပဲဆိုရင်တော့လင်းတာငှက်ယုံငှက်ဆုံးငှက်ပဲ့ငှက်ယုံဆိုးပေါ့ဗျာအဲ့လိုယုံဆိုးအကြီးတန်းနဲ့ငှက်တကောင်ဟာငှက်တည်းဟာမြန်မာနိုင်ငံကဗုဒ္ဓဘာသာတွေအထွတ်မြတ်ထားတဲ့ရှင်တဂုံဘုရားကြီးပေါ်မှာလာနာတာဘုန်းတို့ချဲထွက်ပြီးပါချဲကနန်းလည်းပဲအမှန်ထုတ်လို့ရရသလိုပဲတချို့အိမ်မက်မှတ်ကြတဲ့အတိတ်စိမ်းကောက်ကြတဲ့ကလယ်နာကြဘာကြညာကြဆိုပြီးတွက်ကြတယ်ချဲမထွက်သေးရင်တော့သူတို့တွက်တာဒီမမှန်ဘူးအာချဲတော့ဟာဒီလိုတွက်လိုက်ရမှာအတိတ်စိမ့်ပေးတာကအမှန်ငါတို့ကောက်တာလွဲသွားတာအိမ်မပေးတာကအမှန်ငါတို့ကောက်တာလွဲသွားတာခုလဲဒီလိုပေါ့ဗျာရှင်တို့ကဘုရားကြီးမှာရုပ်စိုးကြီးတဲ့နဲ့လရတွေလာနာတဲ့အတိတ်နှစ်ပတ်ရဲ့သဘောကမကြတော့ဘူးမင်းတို့2021မှာဒီလရတွေတိုင်းပြည်ကိုသိမ့်ပိုက်လိုက်မယ်ဒီလလာတွေဟာမရသည့်မယူသည့်မရထိုက်တဲ့ပလင်နေဘော်ကိုတက်လိုက်မယ်ရှင်တော်ဘုရားဆိုတာမြန်မာနိုင်ငံမှာအမြင့်မြတ်ဆုံးစေတီကြီးဟောအဲ့ဒီအမြင့်မြတ်ဆုံးစေတီတော်ကြီးမှာရုပ်အဆိုးဆုံးငှက်တီလာနာတယ်ဆိုတော့အတိတ်စိမ့်ကောက်ရင်လည်းလုံးဝအမှန်ပဲလीလောင်လာမဲ့2021ခုနှစ်မှာခွေးဝဲစားတွေရုံးမှာကောက်ကျစ်မိုင်းရိုင်းအောက်တန်းကြတဲ့မင်းအောင်နိုင်လို့စစ်ခွေးတွေအင်မတန်မှအဖိုးတန်လာတဲ့မြန်မာနိုင်ငံတိုင်းပြည်ကြီးကိုဖျက်လို့ဖျက်စီးလုပ်လိုက်မယ်
没压的没压太，没有的没有太的。代表阿那里个，比如那个周卡贝比有家来没？他手工皮阿姨嘛，领导的哪的？阿对的没包。买的嘞嘛，面目的皮阿姨那边面龙多的喷。也嘛，咱那个龙家皮阿姨面龙多的喷。这个所以包括说阿姑给别人家也那句他偏的那些还叫不起陪阿姨也没弄着的把路拍嘛他们有家身上记得面龙没他的陪阿姨面龙拍记得是说把你什么差评的呀他的第一单卖深入着的面楼喷剂那样啊什么恰呀了面妈那个那个鸡巴里面不管谁家的那就啊没嘞比如的不老都快要没嘞深入着别的陪家里了嘛什么恰面楼你看那个那喷剂把楼喷剂来啊那带路比大的马家给那让那些的陪我家店里面亏我家的旅游嘛，啊，旅游的，大家偏家里面，我单独比他的个，我单独比他的个，都看比里面，深度多的个，就地，就地里头，面楼里看那个那破鸡，比多的个什么差？哦，哎，你嘞，都得来地台买哩，哥，哎呀，我都这个个什么差？我说，哎，你嘞，都啊，看那人面楼破破鸡的，看那人冷冷牛的。看那人面容不不济，看那人冷冷怒的嘴大，都嘛生不下子呀，这苦苦细路，大的米生不下路啦，米子欧啥的生不下路啦，大苦吃苦的生不下路啦，没有来路路，一拍电话生不下路啦，生不下子呀，这苦苦细路，都看那看那冷冷怒的呀，生不下子呀，这苦苦细路，都看那看那面容的破的呀。地带呗，陪阿里来单独比赛的个，谁不叫？我们家跟地亏外啥旅游嘛，阿家拍的呀，单独比赛的个，都看比着没，再着拍着没出来，陪阿里阿种地，陪阿里阿种地。